Thailand scholarship ပဲတပီးဘာတွေပြင်ဆင်ထားဖို့လိုအပ်လဲဆိုတာကတော့အများကြီးပြောမယ်လို့ထင်တယ်ပေါ့နော်ဒါပေမဲ့ညီမမတ်ကြော်ပေါ့နော်ဟိုဘရီးဖ်လောက်ပဲပြောလို့ရရင်လည်းအဲ့ဒီမေးခွန်းလေးပြောပြီးပေါ့နောက်ကျရင်တော့တက်တက်ပြောပြီးဖို့လည်း invite လောက်ထားတယ်နော်ဟုတ်ကဲ့ပါဆရာအာ အဲ့လိုမျိုးပေါ့အကြောင်းရေးပြီးတော့အဲ့အကြောင်းအဲဒီ အဲ့အဲ့လိုမျိုးပေါ့နော်ဆရာပြောစင်နေလဲဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့လိုမျိုးမိတာနှစ်ယောက်လောက်တော့ရှိတယ်ပေါ့နော်ဒီ AID มาสกอลาร์ชิปบ่ป่ะอ่ะดีกว่ารู้สิจ้ะ Now, မက်တီနိုင်ကတော့ဒါဖြေတော့ဖြေပြီးတော့ပြီတိုးတော်လဲပေါ့နော်ကျွန်တော်ဒီမှာတတိယတော့လဲဖတ်ဆက်မော်ဒူလာအနေနဲ့တက်ကနစ်ကယ်အင်တာဗျူးဖြေခဲ့ရပုံဆိုတော့ဟိုအင်တာဗျူးမှာအမှတ်တရရှိတာလေးရှင်ပြောပြပြီးပေါ့ဒီလိုပြန်ပြီးပြောပြခြင်းနဲ့ဟာပေါ့နော်ဟုတ်ပါလေအင်တာဗျူးမှာတော့ငါဖတ်ဆက်အင်တာဗျူးကတော့ဘာဘာအင်တာဗျူးပဲဒီတိုင်းပဲပေါ့အဲဒီကောင်းလာပါတကယ်အင်တာဗျူးတော
ก็เลยว่าอินเทอร์วิวอะไรเนี่ยเนี่ยคือในไงชินิบลูเลยว่าญาติบลูบลูเลยอะไรมันตุ้งเนี่ยคอมมิวนิเคชั่นเราอยากล่ะสุราเราคุยไปอธิการทางมีลาบอ่ะแต่เจ้าเราดีเจ้าเนี่ยในไทยคาลิใจเนี่ยนั่งดาราไม่ใช่บ่เนาะอินเทอร์วิวอะไรอินเทอร์วิวใจพาดีมีแต่เลยให้เราได้เสนอเกี่ยวกับบาลีมีมาเลยไอ้เจ้าที่เขาสกัดเจมีเกี่ยวกับคนเนี่ยในแคทบ่เนาะ เอาเลยว่าอินเทอร์วิวอะไรเนี่ยเราตู้ยังไม่ง่ะไม่สักครั้งรู้ชื่อเดี๋ยวสัวชื่อดีแต่ช่วงเช้าเราตู้เรื่องสักครั้งเกี่ยวอะไรไปอยู่เต็มสิ่งดีอารมณ์มันจะเลยยังว่าเต็มมีมาแต่ช่วงเช้าเราอารมณ์โหแต่เช้าตั้งมาขึ้นมาแต่ช่วงเช้าเราอารมณ์อ่ะมีมือเย็นเลยรู้ยังไม่สักครั้งเลยสัวยังไม่อะไรในแค่เดียวเนาะน้าตู้ที่อาศัยอินเทอร์วิวจะเรามาให้งานแต่เสร็จแล้วให้งานแต่เสร็จปุ๊บตัวก็ไม่งั้นมาเราชื่อดีเลยไอ้พี่เดียวกัน
โอ้ฉันเอาปั๊มไม่ไปไล่แม่เลยเนาะโอเคเอาทรายจีบอกเนี่ยได้เวลาเย้ครับ
你要朗读写，好，来你好，也你可好比以。，OK。好，你不能看我的写的话，多滴卢贝比啊，因为滴滴滴滴把每一下子甩开你，第二阿公路那个哪一个比？第二阿公路，跟哪一个？哦，好。啊，好个哪一个比？比我十分写比我水呀，到时候开机呀，没人家的。咱们那个奶的嘛比较，比如啊，个奶贵，个奶你老家来，哎，个奶去老家的钱嘛，多奶用白表拿来住，三岁你罗嘞，哎呀，哎那边奶又贵，也就第二班又贵，第一班又没钱嘛，多奶贵，三岁你罗嘞，哎老不如罗啊，没住，不然你没钱的啊罗嘞，多啊都没住嘞，哎天嘛嘞，恁住嘞是别的啊，就说哈妈呢，新人嘞多啊，啊，路明年路路苗，个茶房你去嘞，现在几把哦，就比如路明变臭皮变硬皮啊，我那恁把路来用嘞，说都小皮。把老奶奶说你几啊？我那这么讲哦，哎，大不他妈奶奶因那个脾气也弄啊哈不？那实在讲了，这个牛里是大命的，就这些，嗯，这个家庭窝里面不得的，有啥利益啊？他这个他比较实在的，有啥咯？嗯，是吧？有啥的这个小大一点啊，小点天啊，这个大一点类，太大的，不应该的。路牛滴滴路啊嘛嘞，三米零滴恰恰路啊嘞，比阿公变态啊嘞，说太大滴白太大，因为自己滴白眼累滴滴啊，修得路天啊，这个大没修。那公那龙啊，难做嘞，没时间晒你水塔嘞，封你呗，没时间晒马到水来头嘞。啊，那不要丢啥咯，那得咯。阿公那侬有嘛嘞？莫嘞，咱们要靠你，我们咱们苦了靠几多吧嘞？莫咱们要靠他，那要路嘛，阿都看明白，没穿侬没穿下滴。啊，那侬到时候喊我爹妈变色的，那套那些立马变色的哈，都话了不必要修短了啵喏，不必要修短，我提供你变白来的，供你变白来的，比较嗯，比较中不米水开牙的，比如第一次水果做不滴滴的，比如不滴它的，滴滴要嘛变水开的，然后它有酸味，那窟窿嘛嘞，不如窿嘛嘞，就比如都变鲜啥了啵喏，比较白牙了，修修嘛呗。比如 documentation 你偷开呢，细节变偷开呢，然后rapid 呢，不得比如去呢，从机器到水平来买，然后 advanced 你呢，就如把太阳我们来落实它，然后太阳我们来对比落实它啦，比如以下 solution 呢，AutoCAD 古 rapid modeling 去比如 profile 呢，切开呢，变太阳我们来 OK 开呢，变 rapid 不变来，然后 advanced 去开什么？而且啊，偏教育路线喏，对吧？HD 不是说啦，HD 啊，为偏带做的，啊，除了偏家庭分类里面，啥啥单位偏带做，比家庭分类里有不落落落来说啦，老古哪类路线，哎，那个话偏的嘛吧，啊，的家庭分类里有不落落落来，家庭分类嘛吧，嘛有那偏什么呀，不落落落的嘞，family 呢不落出来，落比较不落没有国家嘛变态嘞，是吧？而且。那比如，比如你有休闲看你的，比如休闲看他们路美景嘞，所以啊，哈里个美景嘛，不如说的是往哪里路线嘞？你有啥偏那个嘛嘛？哪里人去了哩？相比哦，哎呀，advanced 的路线啊，是不喏？还有没这个人家那么古堡，哎呀哩，美景啊，很有危险，所以你啊哩，很有危险，step 嘞蛮妙。那么，你啊把人说，走路也不会跌得难过，你啊跌得难啊，放心呗。走路比哪里好啊？走路比哪里好？不算难过，明年那轮轮流，不如 skip 了，比如算哪一类数啦？方式卡一点啥类数咯？他这个要强调的，哎，白领的米呀吧？还有没？体力哦，老呀，也是个差白领嘛，叫了，这就叫 hand sketch 呗，所以比如表算开哪里体力？要了了嘛，明白没？衣服来我们也算有，要打算数的，哎，来算开你哪里体力？这就。像那牛肚比如要第四类，帮我甩掉了吧？我都没甩开，那肚子上皮的。他妈的，吃了不怕嘎巴变他路样的，说了不莫得那些我的底下啥变他不如没？比如啊，别人对那个对那啥白色的底下没他，比如有酒我记得啊，有酒嘛叫第三处的些，跟那马龙啊、马蒂来呀的、焦路呀的哈的些，不如人家焦味路高路呀没那属于哈的些。YouTube 个哈里有嘞，姐姐，俺说流行的，现在就嘛偏内嘛吧。比如拍下来记录下吧，有点嘛那米大的对路，还有皮皮的，皮在里面喏。拍下来多嘞，还是意外的。HP 也没视频的，现在就小路，HP 也没视频的，俺录小路下吧，哎，多生意外的，对，变毛拉的不得劲。
ပြီးတော့အင်တာဗျူးမှာဖြစ်ရဲ့ခါကျလို့ရှိရင်အဲ့လိုအစ်စီးရမရှိဘူးနဲ့ဖြစ်တာဖြစ်တယ်သူတို့ကဒီမှာပဲအစ်စီးရမလောက်ရှိသေးပါတယ်ဒါပေမဲ့အစ်စီးရမရှိဘူးအခုမှဒီဘက်ကိုလာဖြေတာအခုမှဒီဘက်ကိုအလုပ်ရှာရှောက်တာပေါ့အားလုံးနိုင်ငံမှာကဒီမော်ဒယ်နဲ့ပတ်သက်ပြီးတော့ကအလုပ်မရှိဘူးအဲ့ဒါကြောင့်မလို့ငါဘင်းကိုစိတ်ဝင်စားလို့လေးလာပြီးတော့ငါဒီဘက်ကိုရှောက်တာပါဆိုရ
ကျေးဇူးတင်ပါတယ်ဖြည့်ဖြည့်ဟိုကအဲ revenue ပတ်သက်ပြီးဖြည့်ဖြည့်ပေါ့เนาะဒီ portfolio ပြင်တဲ့အပိုင်းနဲ့နောက်ပိုင်းကျွန်တော်စီဆက်တွေပြီးတော့เนาะကျွန်တော်တို့တက်နိုင်တယ်လောက်ပေါ့เนาะဟိုပြင်ကူရာမျိုးလေးတွေလောက်ပြီးပို့ချိပါတယ်เนาะကျွန်တော်ပေါ့เนาะအားရင်လည်းဒီအမားတွေဟိုပါဟိုအပူကက်မှာပေါ့လေဆောစောကျွန်တော်လည်းကျွန်တော်ရုံမှာအဲ့ဒီဘက်ကိုသွားဖို့ try နေတာပေါ့เนาะအခုရက်တန်ထားတာကြာပြီပေါ့ပြန်စအောင်ပါနည်းနည်းထူးဆန်းနေမော်ဒယ်လေးတွေเนาะ foreign လောက်တာနဲ့ဒီ local နဲ့တော့
กว่าละบ่เนาะอืทีมโหตรุก็တော့อติเซ่หลุดเดะหลุดပြောฉันน่ะที NAND structure แล้ว analysis หลุดดาเวตรุซีมาတော့เนาะโอเคค่ะนอกเตียวตั๋วไล่เนาะมีท่าแล้วสรแล้วทีตะชู่เมคนเนี่ยจ้ะเราเจอรู้ดิโกไดนเผียบโคตรได้หาเลยดิป่ะเนาะโหป่ะแล้วสรอกูด่าမျိုးเลยดิบ่အခုခေတ်အချိန်နေနဲ့ပေါ့နော်အလောက်ကန်ခွန်လန်ငွေချေရေနေစရိတ်စားစရိတ်အဲရေချေအတွက်ပဲနိုင်ငံယူတက်မှာတော့လဲဆိုတဲ့အာမျိုးကြတော့လေဟိုကျွန်တော်ဆိုနေတရားစပီကာအကောင်ဖြေရခက်တယ်ပေါ့နော်စဉ်းစားမယ့်အချက်တွေကများတယ်တယောက်နဲ့တယောက်အသက်အရွယ်မတူဘူးနော်ပြီးတော့ဟိုကျွမ်းကျင်တဲ့ဟိုကျွမ်းကျင်တဲ့နယ်ပယ်မတူကြဘူးနော်စကေးတွေမတူဘူးအပြင်ဒီ financial difficulty တယောက်နဲ့တယောက်မတူကြဘူးပေါ့နော်အဲ့တော့စင်းစားအဲ့မိကွန်ပျူတာကျွန်တော်တို့ဖြည့်ရခက်ပါတယ်ဗောနော်ဆော့ဆော့ကစဉ်းစားမယ့်အချက်လေးများတော့လေဒါမဲ့ဟိုပါဗောနော်ကျွန်တော်တော့မဖြည့်ဘူးပြောပေမဲ့ channel speaker တွေကဖြည့်ပြီးချင်တယ်အဲ့ဒီမိကွန်တစ်ချက်အကျံပေးပေးပါဗောနော်ဘယ်အချက်ဒီစဉ်းစားတင်လဲဆိုတာမျိုးပဲဖြစ်ဖြစ်ဗောနော်အလောက်ကန်အခွင့်အလမ်းတခုချင်းပြန်ရှင်းရမယ်ပေါ့နော်ဒါကြတော့လေကျွန်တော်မြင်လာအလောက်ကအခွင့်အလမ်းဆိုကိုကလောလောဆယ်ဘယ်အပိုင်းကျွမ်းကျင်လဲနော်ကိုကျွမ်းကျင်တဲ့အပိုင်းပေါ့အခုကျွန်တော်ဆို structure ပေါ့နော် structure ကျွမ်းကျင်နေဆိုရင်အဲဒီအခွင့်အလမ်းကဘယ်နိုင်ငံမှာပိုကောင်းလဲဆိုတော့စောစောကပြောခဲ့တယ်လို့ language ကိုကထည့်စင်စားရအောင်မယ် language နဲ့ပတ်သက်ရင်ဂျပန်ခတ်တယ်ထိုင်းကလည်းဟိုအင်္ဂလိပ်စာဘယ်သုံးတဲ့နိုင်ငံထက်စားတော့နည်းနည်းပြန်ခတ်ပြန်အောင်ပေါ့နော်အဲ့တော့ဒါမဲ့ထိုင်းလည်းကျွန်တော် structure အတွက်အဆင်ပြေဘူးလားဆိုတော့စောစောကဗာလေမကျော်လို့ပေါ့နော်လုပ်နေလူတွေအများကြီးရှိတယ်နော် research ဘိုင်းတွေရောဒီ practice ဘိုင်းတွေရောအဲ့တော့ထိုင်းနဲ့ယူလို့ရတယ်ဘာထိုင်းကကျတော့ကုတ်နဲ့ပတ်သက်လို့ရှိရင်ညာကျွန်တော်ပြန်သွားပြီးတူတာပေါ့နော် AISC တို့ ACI တို့ American follow လုပ်တယ်အဲကိုကတခြားနိုင်ငံဂျပန်ဆိုတော့ structure တွေကခက်သွားပြန်ရောပေါ့နော်အဲအဲ့လိုပြောချင်တာ for example တဦးတယောက်ချင်းရဲ့ဒီ specialize ယူထားတဲ့ဟိုဟာတွားချင်တဲ့ပုံစံမတူဘူးပေါ့နော် now for financial element တူကြအောင်ဆိုတော့အများကြီးစဉ်းစားလိမ့်မယ်เนาะကျွန်တော်ထင်တယ်ဒါနည်းနည်းဖြေဖို့ခက်တဲ့အထဲမှာပါတော့တည်တံ့ပါเนาะကျွန်တော်ထင်တယ်ဒီမေးခွန်းဖြေဖို့ဆိုရင်ကျွန်တော်တို့တနားကြီးလောက်သူနဲ့တည်တံ့ပြန်ပြီးတော့เนาะဟိုဆွေးနွေးပေးရမယ်နေထားတော့ရှိတယ်အဲ့တော့ညီလေးပါเนาะမေးထားတဲ့ညီလေးတေးရညီလေးကိုနောက်မှာပါเนาะညီလေးအခုလို့ဒီ speaker ကိုလာမေးလို့ရညီဘယ်ဘိုင်းသွားချင်တယ်ဆိုတာပါเนาะဘယ်ဘိုင်းလာပါเนาะไซไปล่ะจูซี่ไปล่ะสัตว์เพียงหมดนะแล้วก็ดูไว้ส่วนแอปพลิเคชันก็นี่เอาชอบจ้ะเลยติชินโลบาอ่ะแต่ดานี้ก็တော့ไม่နိုင်ပဲဖြည့်ပြီးလိုက်ပေါ့เนาะโอเคครับในว่า message มายีนี้ไลน์เลยเนาะอกลงยีนี้ data ဖြစ်တဲ့ link in เนี่ย indie มาအများဆုံးชอบပါတယ်နောက်ပြီးတော့နောက်ထပ်တစ်ခုရှိနေတယ်ပါတော့ดอกก็มาดิดอกก็มาเลยชอบอยากไปโอเคเจ๊ดูก่อนอ่ะนอกอ่ะไอ้อันนั้นก็ชอบไปฝากใจนี่ไอ้นี่มาแล้วอลุชาๆไปแล้วชอบปะเนาะก็น่ะเราตัวดูไบเนี่ยเนเนอถาถ้าถ้าตัวเว็บไซต์เนี่ยมาตั้วไปแล้วแคมเปญเนี่ยเว็บไซต์เนี่ยมาตั้วไปแล้วไอ้นี่มาแคเรียเนี่ยตับออกมาปะเนาะเอามาตั้วไปแล้วอลุเลยเอามาเลยไปชอบอยากนั่นเอาอะลิงก์เองโนอินดี้โนมาเนี่ยเอาลงชอบไปแล้วไอ้นี่มาเว็บไซต์ดีเทโกเลยแกมีเนี่ยเว็บไซต์ดีเทโกตั้วไปแล้วเอาลงชอบผู้อาจารย์ไปชินเนาะพี่တော့နောက်တစ်ခုอ่ะอีเมลอ่ะနေကြီးလဲမဟုတ်ပင်နေ WhatsApp နံပါတ်ကိုရနိုင်ကြီးဆိုလို့ရှိရင်ရအောင်လို့ရမယ် WhatsApp နံပါတ်ကကြတော့ तू อ่ะအကုန်လုံးတော့မပေးရအောင်ဒါပေမဲ့ရနိုင်တမ냐ရှာပြီးတော့ဗောနော်แกมีရဲ့ WhatsApp နံပါတ်ကိုရနိုင်တမ냐ရှာပြီးတော့သူတို့ရဲ့ WhatsApp မှာပွားပြီးစကားပြောတာပို့ပြီးအလုပ်ဖြစ်တယ်ဒီမှာလေอินโดยตะเกแกมีจีดิก็ไม่ถูกรู้สึกว่าชื่อเนี่ยตอยงแกมีอ่ะอีเมลเพิ่นทําไม่เสร็จอีเมลก็เปลี่ยนไม่เสร็จจ้ะอาการจ้ะแล้ว WhatsApp มาตอบอยู่จ้ะเช็คชิงรับไลน์เปลี่ยนดิอีเมลมาตอบปุ๊บทาแล้วชื่อเนี่ยง่ายๆเสียเลยไม่เปลี่ยนเอ๊ะปฏิญญาจีอะแล้ว WhatsApp นัมเบอร์ก็ตัดไหนตะเนี่ยแชร์ไปแล้ว WhatsApp มาอีเมลก็โพไลน์ officially อีเมลโพอ่ะพี่แล้วมา WhatsApp มาตั้วไปอีเมลโพหาบาเลยสุดะอาจารย์ก็ตั้วไปแล้วตอบเยอะบ่เนาะพี่ follow up ไปไลฟ์ปุ๊บเลยนี่ค่ะပြီးတော့ဒီမှာစကန်မှာတအားများရဲ့အဲ့ဒါနဲ့ပတ်သက်ပြီးရောတိတိကျကျကိုယူစေပါမယ်ဟိုဒီဘက်ကိုအီးမေးလ်စပြီးရောရှောက်လိုက်ပြီဆိုတာနဲ့တိတာရဲ့တကယ်စကန်မှာတအားများရဲ့ဟောတခုခုအဲ့လိုအင်တာဗျူးရတာလို့ဖြစ်ပါတယ်ဖြစ်ဖြစ်ဆိုလာမေးလို့ရပါတယ်နိုင်တယ်များကြည့်ပြီးတော့ပြန်ဖြေပြီးပါမယ်ဆိုဒီမှာစကန်မှာရအရင်ရှောက်ဖို့ကောင်းတယ်တော်တော်ကြီးကိုနေပေ white collar ကြီးကိုပါသူက target ထားတာ
ไม่อยากก็อารมณ์ดีพอๆไปอ่ะไฟเดย์สินค้านี้ประสันไม่ไปอยู่สุดเลยพยายามอะไรไปหมดว่าอีอินเนวิวมาร์เก็ตติ้งอ่ะประสันตามในเกษตรริบาชื่อนี้ก็ไอ้อ่ะอย่าเปล่าတော့အရှိကြီးဖြစ်တဲ့ကောတက်တက်လာမိပြီးပေါ့เนาะတကယ်လို့ပြင်ပြပြရတဲ့ခါကျလို့ရှိရင်ဟုတ်ကဲ့ကျေးဇူးပါညီမအဲပြီးအဲ့လိုပေါ့နော်ကိုသွားမဲ့ group တွေကိုဒါတော့အကုန်လုံးအကျံပေးတာပါဒူဘိုင်းစိတ်ဝင်စားလူပါဒူဘိုင်းပေါ့နော်ထိုင်းဆိုထိုင်းစင်ကာပူဆိုစင်ကာပူကျွန်တော်ခုခေတ်ကလေလွယ်တယ်ပေါ့နော်ဟို Facebook group တွေရှိတဲ့အတွက် join လိုက်ပြီးတော့ကျွန်တော်ဆိုလည်းတခုသွားဖို့ဆုံးဖြတ်ထားဆိုရင်အနည်းဆုံးတစ်လလောက်အချိန်ယူပြီး group တွေမှာလေ့လာတယ်အဲဆိုကြုံရတဲ့ဟာလေးတွေရဲ့ဒီ job အတွက် application လေးတွေရဲ့အစတစ်ဖြစ်ပေါ့နော်အဲဘုဒ္ဓတာပေါ့တစ်လလောက်တော့ join study လုပ်ထားတင်တယ်ပေါ့နော်ဘယ်ဒါဒူဘိုင်းမှာမဟုတ်ဘူးဘယ် group ဖြစ်ဖြစ်ကျွန်တော်တို့ကျွားလို့ရရှားတာနဲ့များတော့กว่าเนาะထိုင်း group တွေကတော့များတယ်ဒူဘိုင်းဆိုရင်တော့เน่တယ်ဆိုတော့แม้ကျွန်တော် join ထားတာလည်းရှိတယ်ကျွန်တော်လည်းပြည်တွင်းလူတွေကတော့လောလောဆယ်ပေါ့เนาะဒီလိုပဲဟို online ကနေပဲစိတ်ကူးနဲ့တွားကြည့်နေတာပေါ့เนาะကျွန်တော်တို့ရွှေရွှေတွေလည်းအဲ့ဒီမှာစောစောပြောတဲ့ scammer ကိစ္စတွေလည်းတွေ့ရတာပေါ့เนาะလောက်ရှားပြီးတဲ့တန်တန်ဆိုတာတော့ပြောပြီးသွားပြီပေါ့เนาะဒါတော့ဟောင်ကောင်ကိစ္စကိုနေတာလို့ထင်ပါတယ်အင်္ဂလိပ်စာအပြင်တရုတ်စာကတော့အရေးကြီးလားရှင်တဲ့ဒီမှာအော်ဟုတ်ကဲ့ရှင်ဟိုကသူတို့ကတော့အင်္ဂလိပ်စာပဲသုံးတာပေါ့နော်ဒီအင်္ဂလိပ်စာသုံးတဲ့ဟိုရှိတယ်ဒီကွန်တုံးသုံးတာပေါ့သူတို့ကတရုတ်စာမန်ဒရင်းသုံးတယ်နဲ့ကန်တိုနီးဆိုရပါတော့သုံးတာပေါ့နော်သူတို့ကဆိုလို့ရှိရင်ဒီကန်တိုနီးရဲ့အင်္ဂလိပ်လည်းသုံးတယ်ပေါ့နော်ဒါပေမဲ့တော်တော်များများအဲဟောင်ကောင်ကလူတွေကအင်္ဂလိပ်စာတက်ကြတယ်ပေါ့နော်အဲ့ကြတော့ကိုယ့်ရဲ့တင်မှာအင်္ဂလိပ်စာကတော့ပြောနိုင်တယ်သူပါလို့ရှိရင်အဆင်ပြေရပါတော့ဟုတ်ညီမတို့လည်းဒီလာတော့ကလို့ပန်တုံးမှာတက်ကမတက်ဘူးပေါ့နော်အခုမှပဲ physically ပြန်တက်တာဒီအင်္ဂလိပ်စာပဲသုံးတာအဆင်ပြေရပေါ့နော်ဟုတ်တခါတလေ meeting တွေပါတက်ရလို့ရှိရင်တော့ဒီ BD engineer တွေပါတွေရဒီကွန်တုံးဘာသာစကားသုံးပြီးရှင်းပြရရှိရဲ့အဲ့ကြရင်ကိုယ့်ရဲ့တင်မှန်ပါကိုယ့်ရဲ့ senior ဒီအင်္ဂလိပ်စာနဲ့ညီမတို့ပြန်ပြီး translate လုပ်ပြီးရပေါ့နော်ဟုတ်ဟုတ်ကဲ့ညီမဟုတ်ကဲ့အခုလည်းဆက်ဆက်ပြီးမေးလိုက်အောင်ဟုတ်ဆိုဆိုအညီမဂျပန်စာလေးလာခဲ့ဖူးတယ်လို့လည်းပြောတယ်เนาะအခုဟိုကွန်တုံးလေးလာတယ်ဆိုဘယ်ဟာပို့ပြီးတော့ဘယ်ဟာပို့ပြီးတော့ညီမအတွက်ခက်တယ်ဒါမို့လွယ်လဲပေါ့เนาะဂျပန်စာလေးလာနေကွန်တုံးကကျတော့ညီမကျရေးရမတင်ရဘူးပေါ့ဒီဟွာပဲတင်ရပေါ့ဒီအတန်ပဲတင်ရဟုတ်အဲ့ကြတော့ဟုတ်ကွန်တုံးကတော့ပိုလွယ်လို့ထင်တယ်ဟုတ်ကဲ့ဒါပေမဲ့ညီမတက်နေရလဲတစ်လားလောက်ပဲရှိတာဟုတ်ဟုတ်ကဲ့နောက်ဟို structure engineer မေးခွန်းနေမိထားရရှိတော့လေတခါလေးဆေးမေးလိုက်မှာပေါ့နော်ကြော်ပြီးတော့အခုညီမနဲ့စကားပြောဖို့လောက်လဲဒီဟောင်ကောင်က structure အတွက်လဲဒါအခွင့်အရေးများတယ်ပေါ့နော်အလောက်ကန်အခွင့်အရေးများဆိုတော့ညီမရောဟို junior တွေပေါ့နော်ဘယ်လိုအကြံပေးချင်လဲလာဖို့ရပြင်ဆင်ဖို့ရနည်းနည်းပေါ့ညီမကတော့ဒီဟောင်ကောင်ဘက်ကိုယူရတာကြတော့ဒီညီမက structure ဘိုင်းနဲ့လည်းလုပ်ချင်တာဆိုတော့ဒီ company ဘက်ကလည်းဒီ structure engineer နဲ့ခေါ်တာဆိုတော့ဒီဘက်ကိုယူလိုက်တာပေါ့နော်အဲ့ဒါလည်းပြီးတော့နောက်တစ်ခုကဟိုလာစာအခြေအနေနဲ့ကြည့်လိုက်ပြောင်းနော်ဒီမှာဆိုလို့ရှိရင်လာစာလည်းများတယ်အဲ့လိုမျိုးဆိုတော့အဆင်ပြေရပေါ့နော်ပြီးလို့ရှိရင်တချို့ဆိုလို့ရှိရင်ဒီ dependent visa တွေပါပြီးရပေါ့နော်တခါလေကိုယ့်ရဲ့ visa ရှောက်မယ်ဆိုလို့ရှိရင်ဒီ dependent visa ကိုပါခေါ်လို့ရဆိုမိသားစုတွေပါလည်းခေါ်လို့ရရပေါ့နော်အဲ့လိုအခြေအနေမျိုးရှိရပြီးလို့ရှိရင်ဒီမှာကျတော့တကယ်လုံးလုံးကြည့်တဲ့အခါမှာကျတော့ကိုကဘာသာစကားအခက်ခဲလေးရှိရဲ့ဘလို့ဒီမှာဆိုဒီမှာ structure ဘိုင်းနေဆိုလို့ရှင်လို့ software တွေကိုတိတ်ကြရတာထက်ဒီ hand calculation တွေပြပြရတာများရယ်ပေါ့နော်အဲ့ဘိုင်းနေလောက်ရဘူးများရယ်ဆိုတော့အဲ့ဘက်မှာတစ်ခါလေးကျရင်ကိုက software တွေသုံးလာရဲ့အတွက်ကြောင့်မို့လို့ပေါ့နော်အားနဲ့ချက်တွေရှင်မလဲသူကပတ်မညာဖြစ်တယ်ပေါ့နော်အလုပ်ရှင်နေဟိုအားနဲ့ကိုအချင်းချင်းကိုပတ်မညာဖြစ်တယ်ဒီမှာမှာရယ်ဆွဲခေါ်ရယ်ပေါ့နော်အလုပ် environment ကောင်းတယ်လို့ပြောရမှာဟုတ်ဒီ pressure ပြရရပါအရင်မရှိပေါ့နော်ဟုတ်ကဲ့။ဟိုဒီတယောက်မိသားတော့တွေးလိုက်တယ်။ဟိုပြန်ဆိုင်ကြမှာဆိုလို့ဒီဘေးရင်ကုတ်နဲ့ပတ်သက်ရောညီမဘယ်ကုတ်ကြီးတုံးမှလဲတဲ့။သူတည်တန့်ဟောင်ကောင်ကုတ်ဆိုပြီးတော့ရှိလာပါဘောနော်။သူမိတာအလို့တက်တာ။ဟောင်ကောင်ကုတ်ဆိုပြီးတော့ရှိရဲ့ဗျာဟုတ်။ဟောင်ကောင်ကုတ်2013ဘောနော်။ Concrete တက်ဆိုလို့ရှင်ညီမတို့အဲ့ဒါကြီးဆိုလို့ရှင်လည်းဒီဟောင်ကောင်ဘေးရင် Department မှာတင်ထားရရှိရဲ့ဘောနော်။အဲ့မှာသွားလေ့လာလို့ရတယ်။အဲ့မဲ့တော်တော်များကုန်နေဆိုလို့ရှိရင်လည်းဒီ British ကုတ်ကိုသုံးတာများတယ်ပေါ့နော်ဒီ Hong Kong ဘက်ဆိုလို့ရှိရင်အဲ့မဲ့သူတို့ရဲ့ Hong Kong ကုတ်2013ကိုသုံးလို့ရှိရင်လည်းဒီ engineer တွေကပြန် checklist လုပ်လို့ရှိရင်အဲ့ဒါတွေလည်းပြန်လုပ်တာဆိုတော့အဆင်ပြေပေါ့နော်ဟုတ်အဲ့ဒါတွေဖြည်းဖြည်းချင်းလေ့လာသွားပါပေါ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆို Hong Kong ကလည်းဒီ BS ဖက်ပဲပေါ့နော် Europe ဖက်ကိုပဲ base လုပ်ထားတာပေါ့ဟိုဟာစကူနဲ့တိတ်မကွာဘူးနော်ဟုတ်
เอาไทยก็เลยมีได้ถ้าจะတော့ဟိုဟာညီမမတ်ကြောပေါ့เนาะကောက်ကိုပဲมีว่ไดา้ป่ะသူอ่ะชมนี่ได้ไทยมาแล้วตู้เปลี่ยนกောက်ชื่ออ่ะป่ะเนาะညီမပြောပြเลยอ๋อโอเคสินไทยอ่ะเนาะตัวညီမလိုပဲပေါ့เอเชียဘောလို့လုပ်ထားလို့ဆိုတော့เอเชียเนี่ยအများကြီးမကွာဘူးပေါ့เนาะเอเชียဖောလို့လုပ်ပြီးတော့ညီမတို့ဆရာကသူကကုတ်ရိုက်တာဒီ AID ရဲ့ဒီ AID ရဲ့ထားလာမျိုးပြောအောင်ပါဗျ structure ထားလာမျိုးသူကကုတ်ရိုက်တာဆိုဆရာကုတ်တွေရေးခဲ့တာ Thailand ကုတ်တွေအဲ့ခါကျတော့ဆရာပြောသူလို့ဆိုလို့ရှိရင်ကျတော့သူက ACI ကိုမှသူတို့ဒီ site မှာသူတို့ဒီ Thai ရဲ့ဒီသူတို့ဥမာချင်းလိုက်ဆိုချင်းလိုက်ချင်းလိုက်ဆိုချင်းလိုက်အဲ့ဒီ Thai နဲ့ပြန်ပြီးတော့line တွေဖြစ်အောင်ပြန်ပြီးတော့ဟုတ်ဖြစ်တာပေါ့เนาะအဲ့တော့ ACI နဲ့အတူတူပဲတော်တော်များများเนาะဟုတ်ကဲ့ဒါတော့အတရာမေးခွန်းเนาะ Thai နဲ့ Hong Kong ရဲ့ reference တို့ကုတ်တီဆိုပြောပြီးသွားပြီအဲမပါဝင်မဲ့ပေါ့เนาะ Dubai မှာလည်း Dubai ကုတ်ရှိရပေါ့เนาะအဲ့ဒါလည်း free download ရပါတယ်ရှာကြည့်လိုက်ပါဘူးเนาะ Okay ဆိုနောက်တရာတလာအောင်ဆက်နေဆိုတော့ကြော်သွားတယ်ဟုတ်ပါကောတက်ပြီအော်တယောက်ကဟောင်ကောင်နဲ့ပတ်သက်ပြီးတော့ site engineer position ကိုသူရှောင်နေရပေါ့နော်မေးချင်တာကတဲ့ဒီ JD မှာ soft skill technical skill တွေနဲ့ kait ညီပြီးတော့မှာတဲ့အလုပ်ခေါ်စာတွေခေါ်တာတွေ့ရတတဲတဲ့ဒါတော့ဟောင်ကောင်မှာမဟုတ်ဘူးနော်အကုန်လုံးပေါ့သူတည်ချင်တာကအဲ့ထဲမှာ professional membership မှာ HKIE capital letter နဲ့ပေါ့နော်အဲ့ဒါအရှိူတည်ချင်တာတဲ့ MICE လို့ MICE လို့လည်းပါတယ်အဲ့ဒါညီမများတည်မလားမသိနော် HIKE တော့မဟုတ်ဘူးနော် MICE is prefer ဆိုတာ mem professional membership လို့ပြောတာဆိုတော့ဆရာဟောင်ကောင်ဒီဟောင်ကောင်ပွဲတစ်ခုခုရအဲ့လိုပုံစံမျိုးပြောရတယ်HKI ဆိုတာအဲ့လိုဖြစ်မယ်နော်ဟိုသူတို့စီမှာ register engineer တမျိုးမျိုးပေါ့ကျွန်တော်စီမှာ maybe ဟိုဟာဘာလဲ PE တို့ IC တို့ပုံစံပေါ့နော်ဒါ Thai မှာလည်းကျွန်တော် Thai ရဲ့ engineer council website မှာဝင်ကြည့်ဖူးလဲပေါ့နော်တို့စီမှာလည်းအဲ့လိုမျိုးတချို့အလုပ်တွေကြာရင်တောင်းတာတော့ရှိတယ်ဒါလည်း Hong Kong ကလည်းအဲ့လိုမျိုးဖြစ်ပါလိမ့်မယ်တချို့အလုပ်တွေမှာတော့တောင်းတတ်တယ်ဒါပေမဲ့တိတိလောက်တော့နိုင်ငံတော်တော်များများကအရင်တောင်းတာတော့မရှိဘူးပေါ့နော် license နဲ့ပတ်သက်ရင်တော့တော်နာဟုတ်မြန်မာနိုင်ငံအဲ့ပွဲနဲ့လည်းသူတို့အတိမတ်ပြွားပေါ့စင်ကြီးရပေါ့နော်ရှောက်လို့ရအောင်အဲ့သူမေးတာတော့ဟုတ်တယ်အဲ့ဒါမြန်မာကပွဲနဲ့ဆိုရှောက်ဟိုအလုပ်ရနိုင်ပါသလားပေါ့နော်အဲ့ဒါရနိုင်ပါတယ်ပေါ့နောက်ဟောင်ကောင်မှာတဲ့ language barrier ကိုဘယ်လို handle လုပ်ပါသလဲခင်ဗျာဆိုတော့ပြောပြလိုက်ပါဦးပြောတော့ပြောပြီးပြီထပ်ပြောပြလိုက်ပါဟော language ကတော့သူတို့ကဟိုအင်္ဂလိပ်စာတဲ့ကောင်းကောင်းပြောနိုင်လေဆိုတော့အဆင်ပြေရလို့ပဲပြောအောင်တခါကျရင် communication problem တွေရောရှိရပါတော့ညီမလုံးနေတဲ့ again ဆိုလို့ရှိရင်ဒီဟို Philippines ရှိရဲညီမစီနီယာမှာဟောင်ကောင်ရှိရဲလို့ဟောင်ကောင်ကလည်းဟောင်ကောင်သူနဲ့အဲ့လို communication လုပ်တယ်ပေါ့နော်ဟောင်ကောင်ချင်းချင်းနေဟောင်ကောင်ကွမ်တုံးဘာသာစကားနဲ့ပေါ့နော် Philippines ဆိုလို့ရှိရင်လည်း Philippines ဘာသာစကားနဲ့ပဲ communication လုပ်တယ်ဆိုတော့တခါကျရင်ကွာလွတ်နေရပါရှိရဲပေါ့နော်ဒါပေမဲ့လည်းတကယ်အလုပ်လုပ်ရမှာမယ်ဆိုလို့ရှိရင်ကျတော့သူတို့အင်္ဂလိပ်စာလည်းကောင်းကောင်းမုံပြောနိုင်တယ်အဲ့ဒါကြောင့်မလို့သူတို့က family လည်းဖြစ်တယ်ဆိုတော့ခါကျတော့ friend နဲ့ဖြစ်တယ်ဆိုတော့ခါကျတော့သူတို့ညှိပြီးတော့လုပ်ကြရပေါ့နော်အင်္ဂလိပ်လိုပဲပြောပြီးတော့ပဲလုပ်ကြပါတယ်ဟုတ်ပြီညီမတယောက်တည်းဆိုတော့ဟုတ်ကဲ့ဒါတော့ဟောပေါ့နော်ကျွန်တော်လည်းဟောင်ကောင်တော့နည်းနည်းစိတ်ဝင်စားတော့ပြီဟို Thai မှာ language အဆင်မပြေပါဆိုလို့ဆိုလက်ငယ်မှာနည်းနည်းရှာကြည့်ကြပါတော့ရှာကြည့်ကြရင်လည်းအမှလိုအပ်တဲ့ software technical skill တွေပေါ့နော် job description တွေဖတ်ကြည့်ပေါ့အဲဆိုကိုပြင်ဆင်ရမယ့်ဟာကိုသိလာမှာပါသိလာမှာပါဆိုတော့အခြေခံတော့သိပါမှာပေါ့ဟာကျေးဇူးပါနောက်ထပ်က scholarship က full scholar ရခဲ့တာလားရှင်တဲ့အဲ့တော့ညီမမကြုံမိတာပေါ့နော်အခု तू က partial ရထားပါတယ်တဲ့အဲ့တော့ self funding ကစူးစမ်းချပြီးမှ join ရမယ့်အနေအထားဖြစ်နေလို့တဲ့စာလုပ်ရင်းနဲ့ကြောက်တဲ့ရင်လည်းပေါ့နော်အလုတ်လုတ်လို့ရနိုင်မရနိုင်ဆိုတာကဖြေပြပါအောင်ကျွန်တော်တိတော့တော့မရအောင်ဖြစ်နေပါတော့ student ဆိုရင်ပတ်တိုင်းကြောက်ဟုတ်တယ်ဆရာ student ဆိုပတ်တိုင်းကြောက်တော့မရဘူးဒါပေမဲ့ဒီ sub band ကိစ္စကိုရှာဖို့အတွက်ကြတော့မိမမျိုးရှိရပေါ့ဟိုပထမအောင်ဆုံးမာလီယာပါရှယ်ရတာဆိုလို့ရှိရင်ကိုယ့်ရဲ့ဟိုတက်မဲ့ major ရဲ့ဥမာ professor ကို request လုပ်ကြည့်ပေါ့ငါစီပွားရေးအဆင်ပြေတဲ့အတွက်နိုင်ငံရေးချင်းတွေပါအကြောင်းစီပွားရေးအဆင်ပြေတဲ့အတွက်မှာ
ထပ်ပြီးတော့ရနိုင်မလားပေါ့အဲဘလောက်ပါဆန့်လောက်ထပ်ပြီးရနိုင်မလဲပေါ့ဒီလိုမျိုး request လုပ်တာတစ်ခုပေါ့နော်အဲနောက်တစ်ခုကကျတော့အဲဒီတခြား organization တွေကိုရှာရပေါ့တခြားမသွားခင်မှာပေါ့နော်တခြား organization တွေကိုရှာရပေါ့တခြား organization တွေကကျတော့ဥမာ prospect ဘာမှာလို့ Zoomy ရတယ်အဲ့လိုဆိုရင်သူက student loan တွေအဲပေးတယ်ပေါ့နော် student loan တွေပေးတယ်ဆိုတော့အဲ့ဒီ organization တွေရရင်လည်းအဆင်ပြေနိုင်တယ်ပေါ့မသွားခင်နောက်တစ်ခုကကျတော့ risk ယူတာပေါ့အဲတော့လေးရဲ့နောက်ပိုင်းမှာကျတော့ဘယ်လိုလူမျိုးတွေရှာလို့ရတယ်လဲဆိုတော့အဲတစ်ခုကအရင်ဒီမှာဆိုလို့ရှိရင်သူက student assistant ဆိုပြီးတော့အဲ့လိုပြန်ခေါ်တယ်ပေါ့နော် student assistant ဆိုတာကအဲတစ်ပတ်ကိုသူတို့အဲတလောက်အလုံးပေါင်း940လောက်ခွင့်ပြုတယ်940လောက်ခွင့်ပြုတယ်ပြီးတော့တလောက်ကိုသူတို့အာဘတ်6000ဘတ်6000ချင်းတော့ဘတ်6000လောက်ပေးရဆိုတော့အာဒါကိုဒ်ရပ်ပေါ့နော်နေစည်းစားစည်းအနည်းငယ်တော့အကောင်းပါဖြစ်နိုင်တာပေါ့အာဒါတစ်ခုပေါ့နော် student assistant လောက်တာတစ်ခုပေါ့အာနောက်တစ်ခုကကျတော့ဟိုပတ်တိုင်းလုံးလုံးမရအောင်ဖြစ်နေတယ်အာဒီမှာတော့ solution ကျတော့ 100% ရတယ်ဒါပေမဲ့အာ style မပါခဲ့ဘူးပေါ့ full မဟုတ်တဲ့အတွက်ကြောင့်မလို့ style မပါခဲ့တဲ့အတွက်ကြောင့်မလို့ဒီကိုဒ်နေစည်းစားစည်းအတွက်ဆိုတော့ဘာလို့ခက်လဲဆိုတော့ freelance လောက်ခက်ပေါ့အဲ့တော့အာပတ်တိုင်းလုံးလို့မရဘူးလေခုနောက်ကနောင်ဝကင်းတစ်ခုခုနဲ့ရှာပြီးတော့ဒီ freelance လုပ်လို့ရတယ်ပေါ့ဒီ freelance အဲလုပ်တဲ့ဟာနဲ့လေဒီမှာအဲလောက်တယ်ပေါ့နော်အရင်ထိုင်းရကြတော့ဒီ living expense ကအရင်ဈေးမကြီးတဲ့အတွက်ကြောင့်မို့ဒီလိုတချို့နည်းလေးကဘာဖြစ်ဖြစ်နည်းလေးရှိရပေါ့အဲတော့ဒီလေးလမ်းမလျှော့ပါနဲ့ကြိုးစားကြည့်ပါဦးဟုတ်အာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆောရာဆောဆော student assistant ပေါ့နော်ဒါလို guide call guide ပြန်လုပ်ပြရမျိုးအခွင့်အရေးရှိတာခု student assistant လို့နောက်တစ်ခုက freelance ဆိုတော့ဒါတွေကရောက်ပြီးသွားမှာပေါ့ဒါပေမဲ့အဲရမင်းရတော့ဒီရောက်ပြီးသွားမှာကိုက try ရမှာပေါ့နော်ဟုတ်ကဲ့ဒီမှာ freelance ကြတော့ဟိုထိုင်းကအလုပ်တွေလုပ်ရတာမျိုးလားဒါမှမဟုတ်ဒီမြန်မာပြည်ကအလုပ်တွေလုပ်ရတာမျိုးလားအဲငါ freelance ရတော့ဆရာဟိုမှာဒီ pretest လုပ်ခဲ့ရပေါ့ pretest ကို structure detailing လုပ်ခဲ့ရ freelance ကိုကြတော့ TPC ပါTPC ဆိုတော့ထိုင်းက TPC ပေါ့နော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲဆောဆောမေးခွန်းပေးထားတဲ့ညီမပေါ့နော်အဲ scholarship partially ရထားတယ်ဆိုတာမှလည်းသူအဲ့လို freelance အလုပ်ခိုင်းပေါ့နော်အကိုတို့ဆိုအကိုတယောက်နေတော့မဟုတ်ဘူးနော်အကိုအဲ့ဒါအကိုတို့အဖွဲ့ကြီးတိုင်ပင်ထားတာရှိတယ်ဒီ talk to us မှာရှေ့မှာပါခဲ့တဲ့ senior တွေရောပေါ့နော်အကိုတို့အဲ့လိုမျိုးလူငယ်တွေအတွက်ပေါ့ကွာတိရမလား scholarship ရနေတာတော့မှပဲနည်းနည်း financial ဘိုင်းဆိုရဟိုပါပေါ့နော် worry ဖြစ်နေရဆိုရင် freelance အလုပ်လေးတွေဖန်တီးပေးဖို့ဆိုတာမျိုးပေါ့နော်ဒါမဲ့ဟိုဟာ내ပဲသူရင်ပေါ့နော်ဘယ်ဘိုင်းလဲတော့မသိလို့ maybe structure ဆိုရင်တော့ကိုတို့ဦးဆောင်ပြီးတော့အဲ့လိုမျိုးလေးပေါ့နော်နောက်ကိုညီဖို့ရှိပါတယ်ပေါ့နော်အဲတခြားဟိုဟာ structure ဖြစ်ခဲ့ရင်လည်းဆက်တွေ့ပါတခြား construction ဆိုလည်းကိုတို့ဒီ talk to us မှာပါတဲ့ speaker တွေနော်ပြန်ပြီးမယ်တိုင်းမယ်ပြီးတော့နိုင်တဲ့အပိုင်းလေးကိုကူပေးပါမယ်เนาะ freelance part time job ပေါ့เนาะ